တခါတော့အကောင်လေးတယောက်ဟာသူ့ဘေးရဲ့မွေးရဲ့မြေရွာလေးတယောက်ကိုယထားလေးနဲ့ပြန်လာခဲ့ပါတယ်။အဲ့ယထားပေါ်မှာကောင်မလေးတယောက်နဲ့ဆုံတော့မြေမြေချင်းပဲသူကြိုက်သွားတယ်ဗျ။ဒီကောင်မလေးဟာတက်သစ္စာရုပ်ရှင်မင်းသမီးတယောက်ဖြစ်ပါတယ်။ကောင်မလေးကလည်းကောင်လေးကိုစိတ်ဝင်စားနေတဲ့ပုံပဲဗျ။မြေမြေပြောရမယ်ဆိုရင်တော့သူတို့ယထားဘူးတာမှာဝူဝါဝူဝါတွေကလူမိုက်ကောင်းဆောင်ကောင်ကကောင်မလေးကနေတာကိုတွေ့ပြီးတော့ကြိုက်သွား။မိုးတွေကရွာကောင်မလေးရဲ့အဖေအားပြောက်ကောင်လေးကယထားအောင်စင်းရှာယထားကြီးထွက်သွားကောင်လေးကြံခဲ့ပေါ့။အဲ့လိုနဲ့ပဲသူတို့နှစ်ယောက်ရဲ့ဇလံလေးကအစာပိုင်းမှတင်တခန့်ရက်သွားခဲ့ရပါတယ်။ယထာဘဝဆင်းတော့ကောင်လေးကသူ့ဘေးရဲ့တငယ်ချင်းတိုင်းစီယာကြီးတယောက်စီကိုထွက်ခဲ့ပါတယ်။ဒီကောင်ကလည်းမြောင်းနဲ့ဆက်ချထားတဲ့အတိုင်းတော်တော်လေးကိုတောင်းချမ်းနဲ့ကောင်မလို့သူ့ဘေးကတေကန်နီးမှတငယ်ချင်းဖြစ်သူတိုင်းစီယာကြီးစီဆုံးမပဲ့ပြင်ဖို့မကောင်းကြောင်းပို့ဆိုပြီးလွတ်လိုက်တာပါ။ဆရာကြီးကလည်းရောက်အောင်ရှင်မဲ့ကောင်လေးကိုပညာရေးလိမ့်ပြတာပေါ့။ပြီးတော့ဆရာကြီးကပြောလိုက်ပါတယ်။"ဟေးငါကောင်မင်းကငါတငယ်ချင်းရဲ့သားမလို့ဒီတိုင်းတင်တန်းကြောင်းကဝေယဝစ္စာတွေအကုန်လုံးကိုလုံးဝမယ်"ဒါဒါလည်းမင်းသားနဲ့မင်းသမီးကိုမြို့ထဲမှာပြန်တွေ့ပြီးတဲ့အဲ့ဒီမိုးရီကလည်းယွာနေရဲ့အဲ့နောက်သူတို့နှစ်ယောက်လည်းမျိုးလုံးချင်းစကားပြောပြီးကြိုက်မိသွားကြတော့တယ်လူမိုက်ကောင်းဆောင်ကောင်ကတော့တိုင်းဆရာကြီးရဲ့သားပဲဗျသူဟာအရှင်ရှိတဲ့ရထားဘုရားမှာဆက်စလူးထားနေတဲ့မင်းသမီးလေးကိုပဲသူ့ရဲ့မျိုးလုံးထဲမှာမြင်နေခဲ့တာပါမင်းသားကောင်လေးကလည်းအဲ့ဒီညဘက်မှာဘီယာဆိုင်စီဘီယာသွားတော့နေရင်လည်းမင်းသမီးလေးရဲ့အဖေနဲ့ဆုံပါတယ်ဟိုဘဲကြီးကလည်းတော်တော်လေးကိုကောင်းနေတာဆိုတော့မင်းသားနဲ့ပေါ်တာကြီးဖြစ်သွားတာပေါ့မင်းသားကလည်းဒီဘဲကြီးကိုသူ့ရောက်ခမလောင်းရင်းမဲ့မသိသလိုရောက်ခမလောင်းရင်းကလည်းဒီကောင်ကိုတမန်လောင်းမဲ့မသိပါဘူးနောက်နေ့မနေ့မှာတော့မင်းသားအတိုင်းဆရာကြီးရဲ့ခိုင်းစီချက်အတိုင်းပဲတိုင်းတင်တဲ့ကြောင်ကဝေယဝစ္စာတွေအကုန်လုံးအောက်ခြေသိမ်းလောရပါတယ်။အဲ့ချိန်တိုင်းဆရာကြီးရဲ့သားလူမိုက်ကောင်းဆောင်ကောင်ကတော့မင်းသမီးရဲ့အိမ်ကိုရောက်နေပါတယ်။ပြီးတော့သူကရောက်ခမကြီးကိုပတ်စံနေပြပြီးများတယ်ဗျ။ရောက်ခမကြီးကလည်းငွေသိမ်းမှတ်တဲ့သူဆိုတော့ပြားရည်ဝတဲ့ကိုတရားပူမောက်ကြတာရဲ့အတိုင်းပဲမျက်နှာကြီးကိုပြုံးလို့ချိုးလို့ပေါ့ဗျ။အဲ့ချိန်သူ့ရဲ့ချစ်လောက်စားသောသမီးလေးကတော့မင်းသားနဲ့တူတူတောထဲမှာရောက်မှမျက်စိထွက်နေပါပြီ။မင်းသားအဲ့ဒီညမှာစော်လေးနဲ့ထိပ်ပြီးတော့အရက်တွေမူပြီးအိမ်ပြန်လာခဲ့တာပေါ့။တိုင်းဆရာကြီးကလည်းမင်းသားပြန်လာရင်လမ်းမှာစောင့်နေပြီးတော့မင်းသားကိုတိုင်းခွက်တွေခင်မိချပါတယ်။မင်းသားကလည်းတိုင်းခွက်တွေကိုခုခံကာကွယ်နိုင်ခဲ့ပါတယ်။အောင်းဆရာကောင်းဆာနေပဲသူမသိလိုက်ခင်မှာသူလုပ်ခဲ့တဲ့ဝေယဝစ္စအလုပ်တွေအကုန်လုံးကတိုင်းခွက်တွေဖြစ်နေလို့လေ။ကျွန်တော်ကတော့ဒီဇက်ဝင်ကံကိုရခိုင်ကားကြီးကိုချတာလေလို့ထင်ပါတယ်။ဒီလိုနဲ့မင်းသားကတိုင်းဆရာကြီးရဲ့ပညာသားပါပါသင်ကြားပေးမှုတွေကြောင့်စူပါမန်လောက်နေနည်းကိုဆွဲထားလာခဲ့ပါတယ်။တိုင်းဆရာကြီးရဲ့သားကတော့ဒီကောင်ကိုသိပြီးမကြည့်ချင်ပါဘူး။ရောက်ခမကြီးကလည်းဒီမင်းသားကောင်လေးနဲ့သူသမီးနဲ့ကြိုက်နေမှန်းကိုသိသွားတော့ပို့ပြီးတော့မကြည့်ဘူးပေါ့။တိုင်းဆရာကြီးကလည်းသူသားရဲ့ဆောက်ရှိုးတွေကိုလုံးဝမကြိုက်ခဲ့ဘူး။အစားတသက်လက်သက်သားလေးကလည်းသူ့ကိုမကြည့်တဲ့အဖေကိုအစိတ်ခတ်ပြီးတက်ပြစ်လိုက်တော့တယ်။အဲဒီနောက်လူမိုက်ကောင်ကမင်းသားကိုလည်းပြဿနာသွားပြီးရှာတယ်။မင်းသားကလည်းပါဝင်ကြဆိုတော့သူ့ရဲ့လူမိုက်တွေမနိုင်ခဲ့ဘူး။လူမိုက်တွေကမနိုင်တော့ရဲတွေကိုအကူညီတောင်းပြီးမင်းသားကိုဖမ်းခိုင်းလိုက်တော့တယ်။ရဲတွေကိုဖမ်းခိုင်းတဲ့သူကတော့မင်းသမီးရဲ့ဘေးရောက်ခမလောင်းကြီးပဲဖြစ်ပါတယ်။ရောက်ခမလောင်းကြီးကသူ့ကောင်းအောင်သူနေရန်နဲ့ပြစ်ဆောင်ပြီးတော့မင်းသမီးကိုသွားပြတယ်။သူ့ကိုမင်းသားကကြွေးလွှတ်တယ်ဆိုပြီးမင်းသမီးကိုကြောက်ထွန်းတာပါ။ဘေးမှာမင်းသမီးလည်းမင်းသားကိုအမုန်းကြီးမုန်းသွားတာပေါ့။လူမိုက်ကောင်ကလည်းအချစ်ကိုမရရင်လူကိုယူမယ်ဆိုပြီးမင်းသမီးကိုဘန်ကောက်စီပြန်ပေးဆက်သွားခဲ့တယ်။မင်းသားကလည်းဘန်ကောက်ဒီကိုလိုက်လာပြီးမင်းသမီးကိုကယ်တယ်။ဘန်ကောက်မှာကြာနေတဲ့ဇဝင်ကန်ကြီးအကုန်လုံးကတော့ထိုင်းမင်းသားဝမ်ဘက်ရဲ့အခွက်တွေကိုခိုးထားတာပါ။ဇလန်လေးရဲ့အဆုံးမှာတော့လူမိုက်ကောင်ကိုမင်းသားကတရက်နေပါတယ်။အဲ့ဒီနောက်ဆုံးတိုက်ခွက်ကိုတော့ဂျီကီရှန်ကားရဲနဲ့ပြန်ပြီးခိုးချတာဖြစ်ပါတယ်။ရှင်းပြနိုင်ငံမောင်းဆောင်ကနာမည်ကြီးဇလန်နဲ့အကုန်လုံးခိုးချတာတဲ့ကလာကားလေးဖြစ်ပါတယ်။အားပြည့်တဲ့တငယ်ချင်းတွေအကုန်လုံးကျေးဇူးတင်ပါတယ်။